ID ナンバー99ဟိုရန်ကုန်ကပါ .သက်သက်နိုင်မှာဟုတ်ဟုတ်ကဲ့ကျမပြောချင်တာကတော့နှစ်ခုပေါ့เนาะကျမခန္ဓာကိုယ်ရဲ့ပြောင်းလဲမှုနဲ့ကျမရဲ့စိတ်ပြောင်းလဲမှုလေးနှစ်ခုကိုကျမပြောပြချင်ပါတယ်ကျမကအခုပထမဦးဆုံး6ရက်10လမှာစထိုင်နဲ့15ရက်စခန်းမှာကျမပထမဦးဆုံးစဝင်ပါတယ်ကျမအဲ့ဒါလေးကျမသိလို့မဟုတ်ပါဘူးဆီယမကြီးဒေါ်ခိုင်စင်တဲ့ရဲ့စာရီကိုဖတ်ပြီးကျမအရင်အားကြမိတယ်ပေါ့เนาะကျမဒါတိုင်းမဲ့ကျမဘာဖြစ်နေလဲဆိုတော့ကျမဒီဟိုမြေစင်းဟွာမှာမဝင်ငင်ကျမပထမအဆုံးဖြစ်တာကျွန်မကိုဗစ်ပထမလှိုင်းမာတွေကကျွန်မခါချောညက်တဲ့ဝေဒနာခံစားရပါတယ်အဲဒါကြောင့်မလို့ကျွန်မတာမန်ပတိစိတ်ဖျားရွှေကိုပြေးရွတ်တာတွေတောင်မှကျွန်မခုံနဲ့ပဲရွတ်နိုင်မှာတော့တယ်အောက်မှာကျမ်းမြင်မှာကျွန်မမထိုင်နိုင်ပါဘူးအဲ့ဒီတော့ကျွန်မအရန်စိတ်တက်ကြပြီးတော့ကျွန်မဒီလူမျိုးတရားတွေအားထုတ်နိုင်မှာတော့မလားလို့စိတ်တက်ကြနေတဲ့အချိန်မှာဆရာမကြီးတော်ခိုင်စင်တဲ့ရဲ့ကဲရှယ်တဲ့စာတွေကိုကျွန်မဖတ်ရင်းနဲ့ကျွန်မအဲ့ဒါကိုအရန်ဝင်ရင်တော့ကျွန်မအဲ့15ရက်စခန်းကိုကျွန်မစီရင်သွင်းပါတယ်အဲ့ဒီလိုစီရင်သွင်းလိုက်တဲ့အချိန်မှာ15ရက်စခန်းပြည့်သွားပြီလို့အကြောင်းပြန်တော့ကျွန်မစိတ်မကောင်းဖြစ်နေတဲ့အချိန်မှာဆရာမကြီးကအာဆိုလို့ရှိရင်ဟိုသူစူးစမ်းကြည့်ပေးပါမယ်စီရင်သွင်းပေးပါမယ်နာမည်နဲ့နေရက်လေးကိုပြောပါအသက်လေးကိုပြောပါဆိုတော့ကျွန်မပြောလိုက်တော့ဆရာမကြီးကရပါပြီတဲ့ဆိုပြီးပြောတော့ကျွန်မ15ရက်စခန်းဝင်ပြစ်သွားပါတယ်အဲ့15ရက်စခန်းမှာတင်ပထမဦးဆုံးထူးခြားမှုကျွန်မဖြစ်တာဘယ်လိုဖြစ်လဲဆိုတော့ကျွန်မအောက်မှာကျမ်းမြင်မှာဆရာတော်ကတော့ပြောပါတယ်ဒီခုံနဲ့ထိုင်ရင်ထိုင်လို့ရပါတယ်လို့ပြောပြီးမှကျွန်မဒီတရားအစအားထုတ်တယ်ကျွန်မငါရအောင်လုံးကြည့်မယ်ဆိုရဲစိတ်ကိုထားပြီးတော့ကျွန်မအောက်မှာထိုင်ပါတယ်ဆရာတော့တရားနာလေကျွန်မယိုယိုတည်တည်နာပြီးတော့ထိုင်တာကိုလည်းအောက်မှာထိုင်ပြီးကျွန်မခေါင်းလေးဟိုနောက်မှာကြောမှာလည်းခုဒီဟိုဒီခြေထောက်တွေမှာလည်းခုပြီးကျွန်မထိုင်ပါတယ်ထိုင်နေမဲ့အဲ့လိုပေါ့ထိုင်ပြီးခဏလေးကြာရင်ကျွန်မတက်တက်လာတယ်ကျွန်မလုံးဝဒီခြေထောက်ကြီးကညာဘက်ခြေထောက်ကနေပြီးတော့တကိုယ်လုံးကိုတက်တက်လာတာအကျော်ကအဲ့လိုအရန်နာကျင်တယ်ဒါပေမဲ့ကျွန်မအဲ့လိုထိုင်နေနေပဲဝိပဿနာမရောက်ခင်ဒီရှေ့မှာအာနာပါနမာရင်ကျွန်မတော်တော်ကြော်လွားနိုင်ပြီးတော့ကျွန်မ15မိနစ်ပြည့်အောင်မှငင်းငိမ့်မထိုင်နိုင်တဲ့လူကကျွန်မတဏှာကြီးလောက်ကိုမတိမတာကိုကြော်ဖြတ်သွားတယ်လုံးဝကိုငင်းငိမ့်စိမ့်စိမ့်ကိုကျွန်မဘာမှပြင်စရာလှုပ်စရာရှားစရာမလိုဘဲနဲ့ကိုကျွန်မတကယ်ကိုထိုင်နိုင်သွားပါတယ်ဒါပေမဲ့အဲ့ချိန်ထိကတော့ကျွန်မနောက်မှာတော့ခုရတဲ့ခံရတာတွေတော့ရှိတာပေါ့လေအဲ့လိုနဲ့ထိုင်ရင်းနဲ့ကျမဒါိုင်းမဲ့ဘာဖြစ်သွားလဲဆိုကိုဗစ်ဟိုဖြစ်နေတဲ့အချိန်မှာကျမတရားစခန်းဝင်နေတဲ့အဲ့ဒီတော့ stay home ကာလပေါ့ now stay home ကာလကနေကျမတို့ဟိုအလုပ်တွေပြန်ဖွင့်ရပါတော့ကျမအဲ့ဒီအချိန်မှာဟိုအာနာပါနပြီးပြီးတော့ဒီဝိပဿနာလိုင်းကိုရောက်တဲ့အခါမှာကျမအလုပ်ကလည်းပြန်လုပ်ရတဲ့အချိန်ကြတော့ကျမလုံးဝဒီဟိုအလုပ်နဲ့တစ်ဖက်နဲ့ဆိုတော့ကျမအဲ့ဟိုဝိပဿနာလိုင်းကိုကျမတိတ်စိတ်တိုင်းကြာခဲ့ပါအောင်အဲ့ဒါနဲ့ကျမအိုးရက်30တရားစခန်းကြာငါဝင်ပြအောင်ဝင်ဦးမယ်ဆိုပြီးတော့စဉ်းစားပြီဒါပေမဲ့ကျမဘာထူးကြလဲဆိုတော့အရင်တော့ကျမမှာအချိန်မပေးနိုင်ဘူးဒီတရားအားထုတ်ဖို့အခုကျတော့ဆရာတော်နဲ့တွေ့ပြီးမှကျမတနေ့ကိုအနည်းဆုံးငါတနာကြီးအနည်းဆုံးအားထုတ်မယ်ဆိုရဲဆုံးဖြတ်ချက်နဲ့ကျမအားထုတ်တယ်အခုဒီရက်30စခန်းမှာဆိုလို့ရှိရင်ကျမ3နာရီရအောင်အချိန်မရရအောင်ကိုယူပြီးတော့ကျမအားထုတ်ခဲ့တယ်အားထုတ်ခဲ့တော့အခုရက်30ကိုလည်းကျမကောင်းကောင်းလေးဖြတ်သွားပြီးတော့တရားအားထုတ်နိုင်ခဲ့တယ်ပေါ့နော်တရားအားထုတ်ပြီးတော့ကျမအခုဝမ်းသာစရာကောင်းတဲ့ဟာကျမခန္ဓာကိုယ်မှာဗာပြောင်းလဲသွားလဲဆိုတော့ကျမအခုရက်30တရားစခန်းပြီးခံဒီအချိန်မှာကျမလုံးဝဒီနောက်ကနေခေါင်းနေခုရတာတွေခြေထောက်မှာခုရတာတွေကျမလုံးဝခုစရာမလိုဘဲနဲ့ကျမကောင်းကောင်းထိုင်နိုင်သွားတယ်ဝေဒနာကိုလုံးဝမတက်ဖဲနဲ့ကျမခံနိုင်ရှိသွားတယ်အဲ့လိုကြီးကောင်းသွားတာပေါ့နော်အဲဒါကျမရဲ့ခန္ဓာကိုယ်ရဲ့ပြောင်းလဲမှုပါနောက်တစ်ခုဒုတိယတစ်ခုပြောင်းလဲမှုကကျမရဲ့စိတ်ခံစားချက်ကျမဒီစိတ်โอ้ดอดาဖြစ်เสียอ่ะတွေ့ရင် جماعه ပောက်ကွဲတတ်တယ်ဒေါသထွက်တယ်စိတ်ခံစားချက်ပေါ့ဒီတခုခုမကျေနပ်เสียရှင့်လဲ جماعه ခံစားတတ်တယ်ဒါပေမဲ့အခုကြတော့လीကျမလေးဘလို့ပဲဒေါသထွက်เสียတွေ့တွေ့ جماعه အေးအေးချမ်းချမ်း جماعه ကြော်ဖြတ်လာနိုင်နေအကုန်လုံးဟုတ်လဲ جماعه ဩဒါတွေကဘာမှမြဲတာမှမရှိပဲဒါတွေကဘာအနှစ်သာရရှိလို့လဲဆိုရယ်စိတ်တွေလဲ جماعه ကြော်ဖြတ်လာနိုင်ပြီဆိုတော့ جماعه အဲ့ဒါပြောပြခြင်းတာပါเนาะဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်